လူဆိုးကိုမြစ်တာဖြင့်ပြောင်းလဲပေးခြင်းညတညမှာတခိုးတယောက်ဟာပစ္စည်းခိုးဖို့ဘုန်းကြီးကျောင်းပေါ်ကိုတက်လာတယ်။ကျောင်းထိုင်ဘုန်းကြီးရဲ့အခန်းထဲကိုဝင်လိုက်တယ်။ဖြာခင်းထိုင်ပြီးတရားထိုင်နေတဲ့ကျောင်းထိုင်ကိုရောယဟန်ကိုတွေ့လိုက်ရလို့အံ့ဩသွားတယ်။ဘာကြောင့်လဲဆိုတော့တခိုးဟာကျောင်းပေါ်မှာဘယ်သူမှမရှိဘူးထင်တာလို့ပါ။သူလည်းမထူးတော့ဘူးဆိုပြီးပါလာတဲ့ဓမြောင်နဲ့ယဟန်ရဲ့လက်မင်းကိုထောက်ပြီးပတ်စံတောင်းနေ။ယဟန်ဟာတခိုးကိုမော့ကြည့်ပြီးကျောင်းလက်ချင်းကင်းစွာနဲ့ခုလိုပြောလိုက်တယ်။တကားဟာဘုန်းကြီးတရားထိုင်နေတာကိုလာနောက်ရှာတာပဲ။ပတ်စံကအခန်းထောင်ကစပွဲအန်ဆိုတဲ့မှာရှိပါတယ်။တကားလူတလောက်ယူပြီးကျောင်းပေါ်ကဆင်းသွားလိုက်ပါ။ဘုန်းကြီးတရားထိုင်တာကိုပြီးအောင်ဆက်လုပ်ရအောင်မင်း။တကားလည်းစပွဲစီကိုပြေးသွားပြီးအန်ဆွဲကိုဖွင့်လိုက်တယ်။အန်ဆွဲထဲမှာပတ်စံတွေအများကြီးကိုတွေ့လိုက်လို့ကမန်းကရန်၌ယူပြီးသူ့မှာပါလာတဲ့လူအိတ်သေးကိုထင်နေတယ်။ယဟန်ကသူ့ကိုလှမ်းပြောလိုက်တယ်။တကားပတ်စံအားလုံးတော့ယူမသွားပါနဲ့ကွာ။နည်းနည်းတော့ချန်ထားပေးခဲ့ဦး။ကျောင်းကကိုရင်လေးတပါနေမကောင်းဖြစ်နေလို့မနှက်ဖြန်သူ့အတွက်ဆေးဝယ်ပေးဖို့ဆေးဘူးလေးတော့ချန်ထားပေးခဲ့ပါ။တကူဟာယဟန်ရဲ့စကားကြောင့်ယုတ်တရက်ချက်တည်တည်သွားတယ်။ယဟန်ရဲ့စကားဟာတောင်းမှန်တာနဲ့မတူပဲအမိန်ပေးသလိုဖြစ်နေလို့သူနည်းနည်းကြောက်သွားတယ်။ဒါကြောင့်သူဟာပတ်စံနည်းနည်းကိုအန်ဆွဲထဲမှာချန်ထားခဲ့ပြီးအခန်းထဲကထွက်သွားဖို့ဟန်ပြန်လိုက်တယ်။ဟေးတကားခဏနေပါအောင်လို့ယဟန်ရဲ့အော်လိုက်တန်ကြောင့်တခိုးလည်းအခန်းထဲကမထွက်ရဲပဲရပ်နေလိုက်ပြန်တယ်။ယဟန်ကခုလိုပြောလိုက်ပြန်တယ်။တကားကဘုန်းကြီးရဲ့ပတ်စံကိုတော့ယူတယ်။ဒါပေမဲ့ခုန်ကြီးကိုကျေးဇူးတင်စကားလေးတစ်ခွန်းအောင်မပြောဘူး။တကားဟာအတော့ကိုမယင်ကြီးမလိမ်မာတဲ့သူပဲ။တခိုးလေရုတ်တရက်ဘာပြန်ပြောရမှန်းမသိအောင်ဖြစ်နေတယ်။ပြီးမှကျေးဇူးတင်ပါတယ်ဖျားလို့ခမျက်မြန်ပြောပြီးယဟန်ရဲ့အခန်းထဲကနေအမြန်ပြန်ထွက်လာပြီးကျောင်းပေါ်ကပြေးဆင်သွားတယ်။အဲဒီညမှာတခိုးဟာသူ့အပေါင်းအသင်းတွေကိုယဟန်နဲ့တွေ့ခဲ့တဲ့အဖြစ်အပျက်ကိုပြောပြတယ်။ပြီးတော့ခုလိုပြောလိုက်သေးတယ်။ဘာကြောင့်လဲမသိဘူး။လက်ထဲမှာဓမြောင်ခိုင်ထားတဲ့ငါဟာအလတ်နဲ့မှမရှိတဲ့ယဟန်ကိုကြောက်နေမိတယ်ကွာ။တကူဟာရက်အနေငယ်အကြာမှာအိမ်တအိမ်ကိုဝင်ပြီးပစ္စည်းခိုးတယ်။ရက်ကွက်ကလူတွေသူ့ကိုဝိုင်းဖန်ပြီးရက်စထန်းကိုပို့လိုက်ကြတယ်။ရဲကစစ်မိတော့သူကယဟန်စီရနဲ့အိမ်ရွေစီကပတ်စံတွေခိုးယူခဲ့တယ်လို့ဝန်ခံနေ။မကြခင်မှာတရားရုံးကသူ့ကိုခိုးမှုနဲ့တရားစွဲဆိုတယ်။တရားရုံးကစင့်ခေါ်လို့ယဟန်ဟာအမှုအတွက်သက်သေခံပေးဖို့တရားရုံးကိုကြွလာရတယ်။တရားခွင်မှာယဟန်ကတခိုးကိုလက်ညှိုးထိုးပြီးတရားသူကြီးကိုကုလို့ပြောလိုက်တယ်။ဒီတကားဟာဘုန်းကြီးစီကပတ်စံကိုမခိုးခဲ့ပါဘူး။ဘုန်းကြီးကသာသူ့ကိုပတ်စံပေးလိုက်တာပါ။သူကဘုန်းကြီးကိုကျေးဇူးတင်တယ်လို့တောင်ပြောသွားပါသေးတယ်။ဒါပေမဲ့တခိုးဟာတခြားအိမ်တွေကပတ်စံနဲ့ပစ္စည်းတွေခိုးယူချောင်းတက်တည်ထင်ရှားပေါ်လာလို့ထောင်ချသွားပါတယ်။သူကထောင်ချနေစမှာသူ့ဘောကောင်းလွန်းတဲ့ယဟန်ကျောင်းကိုပဲအမြဲစဉ်းစားနေမိတယ်။တခိုးဟာပြစ်ဒဏ်ချခံရတဲ့နှစ်စီလို့ထောင်ကလွတ်လာတယ်။လွတ်လွတ်ချင်မှာပဲသူဟာယဟန်ရဲ့ကျောင်းကိုသွားတယ်။ကျောင်းဘောကိုပြစ်တက်လိုက်ပြီးကလထိုင်မှာထိုင်နေတဲ့ရဟန်းရှိမှကြုံကြုံလေးပစ်တုပ်ထိုင်ချလိုက်တယ်။ပြီးတော့ဘာမှမပြောဘဲမျက်ရည်တွေစီကျနေတယ်။ရဟန်းဟာတခိုးကိုကောင်းကောင်းမှတ်မိပါတယ်။တခိုးဟာအတော်လေးပိန်သွားပြီးမျက်နှာလေးအိုးစားနေတယ်။အရင်လိုခတ်ထန်မောက်မာတဲ့အမှုရမရှိတော့ဘဲရိုးရိုးကျိုးကျိုးလေးဖြစ်နေပါတယ်။ရဟန်းကသူ့ကိုပြောလိုက်တယ်တကားပြန်လာမယ်ဆိုတာကိုဘုန်းကြီးသိနေပါတယ်။ယဟန်ဟာမျက်ရည်တွေစိကျနေတဲ့သူ့ကိုကျဉ်းနာစွာဖတ်ပွေပြီးထူပေးလိုက်တယ်။အစာအတော့ကျွေးတယ်။ပြီးတော့ကျောင်းမှာပဲနေခိုင်းလိုက်တယ်။တကူဟာအဲ့ဒီနေ့ကစပြီးယဟန်ရဲ့ဝေယဝတ်စာတွေလုတ်ပေးရင်လူကောင်းတယောက်ပြန်ဖြစ်သွားပါတယ်။ယဟန်ဟာဘာကြောင့်တကူသူ့စီပြန်လာမယ်ဆိုတာကိုသိနေရတာလဲ။လူဆိုးတယောက်ဟာမ
မေတ္တာတက်ကြောင့်လူကောင်းတယောက်ဖြစ်လာပြီးတရားရိပ်မှာခိုးလုံလာမယ်ဆိုတာကိုသူသိနေလို့ပါအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာဗမော်သိန်းဖေရေးသားထားတဲ့မြောက်ဝေလူတော်အတွေ့များငါစာအုပ်မှာလူစိုးကိုမေတ္တာဖြင့်ပြောင်းလဲပေးခြင်းလို့အမည်ရတဲ့ဆောင်းပါးလေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာစာဖတ်သူများအနေနဲ့လေဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာစာဖတ်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ